အားလုံးမင်္ဂလာပါဒီစီရမေးလင်ပါကျွန်တော်တို့ပြီးခဲ့တဲ့ခေတ်က widget တစ်ခုကိုကျွန်တော်ရေးလိုက်တယ်ဆိုလို့ရှိရင်နောက်ကမှ elementary widget tree ကျွန်တော်ရေးလိုက်တဲ့ widget tree တွေကနေပြီးတော့မှ elementary ဘယ်လိုဖြစ်သွားမလဲပြီးတော့မှအဲ့ elementary တွေကနေပြီးတော့မှကျွန်တော် render object တွေကို tree ကိုဘယ်လိုမျိုးရလဲပြီးတော့မှအဲ့ render tree ကနေပြီးတော့မှကျွန်တော် UI ပေါ်မှာရောက်အောင်ပေါ့နော်သူ့ရဲ့ flutter engine ကနေပြီးတော့မှ GPU ကို instruction တွေပေးပြီးတော့မှပြန်ခိုင်းတယ်ဆိုတော့အပိုင်းကိုကျွန်တော်လေ့လာခဲ့တယ်ပေါ့နော်အဲ့လိုလေ့လာနေနေမှာကျွန်တော် container စက်အကြောင်းကိုကျွန်တော်လေ့လာခဲ့တယ်container က layout widget တစ်ခုမဟုတ် computing ရဲ့ widget တစ်ခုဖြစ်တယ်ဆိုတော့ကျွန်တော်ကသူတို့ဒီ layout ချဖို့ widget တစ်ခုမဟုတ်ဘဲနဲ့တခြားသော widget တွေကိုပြန်ပွဲစီပြီးတော့မှာသူကကျွန်တော်တို့တောင်းလာလောက်အောင်ရေးထားတဲ့ widget တွေတစ်ခုဖြစ်တယ်ဆိုတာကိုကျွန်တော်လေ့လာခဲ့တယ်ဟုတ်ကျွန်တော်တို့ကိုယ်တိုင်လည်းအဲ့လိုမျိုး container လိုမျိုးပေါ့နော်ကိုယ်ပိုင် widget တွေကိုကျွန်တော်တို့ရေးသားလို့ရနိုင်တယ်ကျွန်တော်ဒီတစ်ခါတော့ကျွန်တော်တို့ widget တွေကိုစပြီးရေးတော့မယ့်နေရာမှာကျွန်တော် widget ဆိုတာပါလေကျွန်တော် widget ကိုရေးတဲ့အခါမှာဘယ်မျိုးစာအုပ်အခြေခံပြီးရေးသင့်တယ်လဲဆိုတဲ့အပိုင်းကိုလေ့လာသွားကြပါမယ်ပေါ့နော်โอเคကျွန်တော်ဒီ screen လေးကိုကျွန်တော်တို့ပြင်ကြည့်လိုက်ကြရအောင်နော်ကျွန်တော်တို့စောစောကလေ့လာခဲ့တဲ့ဒီ tree စေချောင်းဖြစ်ပါတယ်အဲ့အဲ့ဒါပြီးရင်နောက်ပိုင်းမှာကျွန်တော် widget စေချောင်းကိုကျွန်တော်တို့လေ့လာကြမှာဆိုတော့ API reference ကိုကျွန်တော်ဖွင့်ကြည့်လိုက်အောင်ဗျာဒီမှာကျွန်တော် widget ကိုစေချင်တယ်ဆိုဒီမှာ widget ဆိုပြီးတော့မှာ widget class ရှိရောနော်ဒီ widget class ကိုကျွန်တော်တို့တောင်းပြီးလေ့လာရအောင် widget class ဆိုပါလေဆို describe the configurations for an element element တစ်ခုအတွက်ကို configuration ကိုပုံပြပေးနိုင်တဲ့ class โอเคဟုတ်တယ်ကျွန်တော်ရှင်းပါလေဒါကိုလေ့လာခဲ့တယ်ကျွန်တော် widget trees widget ကိုစောင့်လိုက်ပြီးဆိုတော့နောက်မှာ elements မှာဘယ်လို element ကို create လုပ်ရောအဲ့ element ကိုဘယ်လို create လုပ်လို့မလဲဆိုတော့ကျွန်တော် widget မှာပြင်ပြီး describe လုပ်နိုင်တယ်ပြီးတော့မှဒီအောက်မှာတော့ကျွန်တော်ဒါလေ့လာခဲ့တဲ့စောစောလေ့လာခဲ့တဲ့အကြောင်းလေးကိုပဲပြန်ရေးထားတာဖြစ်တယ်အဲ့တော့ကျွန်တော်တို့ကကြည့်မယ်ဆို widget တွေမှာဆိုလို့ရှိရင်အခြေခံအဖြစ်၃မျိုးရှိတယ်stateful widgets and inherited widgets and stateless widgets ဟုတ်ဟုတ်ပြီကျွန်တော် widget စောင့်လို့မယ်ဆိုတော့ class ကိုတောင်းပြီးတော့မှ extend လုပ်ပြီးစောင့်ကြပါမယ်ပထမဆုံးတော့ကျွန်တော် stateless widget ကနေပြီးတော့မှစပြီးတောင်းကြည့်ကြအောင်နော် stateless widgets ဆိုတာပါလေ stateless widgets ဆိုတာကကျွန်တော်တို့ဒီတွေးကြည့်မယ်ဆိုရင်ပေါ့နော်နာမည်ရတွေးမယ်ဆိုရင် the widget set always be the same way given the particular configurations and ambient state and ambient state ambient state နားမလဲဘောကျွန်တော်အင်္ဂလိပ်လိုပဲကြည့်နားမလဲဘောဟိုသူကတော့စာကြောင်းလေးနဲ့ရှင်းတာကျွန်တော်တို့တကယ်တမ်းကျတော့ပါပါလေးဘောနော်ဟို ambient state ကျွန်တော်ရှာကြအောင်ကျွန်တော်လည်းမသိဘူး okay definition စမှာကျွန်တော်သွားရှာကြည့်အောင်ဒီမှာကြည့်လို့ရမှာမသိဘူးဗျာ look up dictionary နဲ့ကျွန်တော်ကြည့်လို့ရတယ်ကျွန်တော်ဆက်ထင်မှာ dictionary ပါတယ် ambient ဆိုနော် adjective ဆိုတော့ related to the immediate surrounding of something ဘာပြောကြတာလဲမသိဘူးနော် ambient ရှူရီနော်တန်ကီနော်ခံကြောနော်ပတ်ဝန်းကျင်နဲ့ပတ်သက်တဲ့ဆိုပြီးသူတို့ပြောထားတယ်ဗောနော်ကောင်းလာမယ်ဗောနော်ဆိုတော့က relative to immediate surrounding of something ဘာပြောကြမှာရှိတဲ့အရာတစ်ခုခုဗောနော် ambient state ဆိုသူထဲမှာရှိနေတဲ့လက်ရှိ current state ကိုသုံးသွားတာလားဆိုမသိကြဘူးကွနော်အဲ့တော့ကော့ကိုပဲလေ့လာကြည့်ပြီးတော့မှသူကဘယ်လိုဖြစ်နေသလဲဆိုတာကိုကျွန်တော်မျှဝေလို့နားလည်အောင်လုပ်ကြည့်ကြအောင်ဆိုတော့ကျွန်တော်ပြန်ဒီမှာနာမည်ရစဉ်းစားကြည့်မယ် stateless widgets state machine widgets ကျွန်တော်တို့ကမြင်နိုင်အောင်ဒီကနေ့ကျွန်တော်ဟုတ်သလားဆိုတော့မဟုတ်ဘူးဆိုတော့ကျွန်တော်သိပါတယ်ကွနော်ဒါမှမဟုတ်ကျွန်တော်လက်တွေ့ရေးကြည့်ကြအောင်ကွနော် widget တစ်ခုကျွန်တော်ရေးကြည့်မယ်โอเคကျွန်တော် project တစ်ခုစောင့်ရအောင်ဗျာကျွန်တော် flutter flutter so create so stateless တကယ်ကြောင့် stateless ရကျွန်တော်စောင့်နေပါတယ်ကျွန်တော်စောင့်နေတယ်ဗောနော်ကျွန်တော် my app ဆိုတာဒါကျွန်တော်ကိုယ်ပိုင် widget တစ်ခုစောင့်လိုက်တာ stateless widget ကို extend လုပ်ပြီးစောင့်တာဒီ app လည်းကျွန်တော်တို့ရဲ့ဒီ widget stateless widget တစ်ခုကိုကျွန်တော်စောင့်လိုက်တာဟုတ်တယ်အဲ့ဒီမှာကျွန်တော်တို့အချိန်ကမရေးထားပါဘူးဗောနော် okay ကျွန်တော်ဒီ project စောင့်လုပ်ပြီးသားပြီဆိုလို့ရှိရင် cd ဆိုပြီးတော့မှ stateless ဒီကိုကျွန်တော်ဝင်လိုက်အောင် vs code နဲ့ကျွန်တော်ဝင်လိုက်အောင်အဲ့လိုဟုတ်ပြီ။ဒါဆိုကျွန်တော်တို့ဒီ list ထဲမှာကျွန်တော်တို့ stateless widget တွေတခုကိုကျွန်တော်တည်ဆောက်သွားကြရအောင်ပေါ့နော်။ Okay ဒါကြီးဖြစ်ပြလိုက်ရအောင်ဗျာ။ချက်ပြီးတော့မှ import ဆိုပြီးတော့မှ import ဆိုပြီးတော့မှကျွန်တော်တို့ဒီ package တွေကကျွန်တော် material of flutter ရဲ့ material ကျွန်တော်ထည့်မယ်။ဒီမှာလည်းကျွန်တော်တို့ဒီဆက်ဆက်ဖြတ်လို့လေကွာကျွန်တော် state widgets ကကျွန်တော်တို့အမြင်ဆောင်နေပါတယ်ဗောနော my apps ဆိုတော့ဒါပေမဲ့ကျွန်တော်တို့ဒီတစ်ခုချင်းစီကဘယ်လိုဖြစ်နေသလဲဆိုတော့
ကျွန်တော်တို့မလုပ်ကြည့်ရသေးဘူးပေါ့နော်โอเคဒါဆိုဒီမှာ main ကိုကျွန်တော်တို့ရေးလိုက်ရအောင် main ထဲမှာကျွန်တော် run app ကိုကျွန်တော်ထုတ်စံတိုင်းမှာရေးလိုက်ပေါ့နော် my app ရေးလိုက်โอเคဒီတော့ဘာမှပြဿနာမရှိသေးဘူးပေါ့နော်အဲဒီထဲမှာကျွန်တော်တို့ဒီ material app ဖြစ်အောင်ကျွန်တော်တို့ရေးကြည့်မယ် material app ဆိုပြီးကျွန်တော်တို့ရေးလိုက်တယ်ပေါ့နော် material app ထဲမှာကျွန်တော်တို့ကdebug go false လုပ်မယ်ပြီးတော့မှသူကိုကျွန်တော်တို့ home မှာscaffold ကိုကျွန်တော်ယူထားလိုက်မယ်ပေါ့နော်โอเคသူ့ရဲ့ body ထဲမှာကျွန်တော်တို့ခုခုရေးပါပေါ့နော်အဲကျွန်တော်ဒီမှာဟိုကျွန်တော်ရဲ့ဒီ coupon widget တွေတခုကိုကျွန်တော်ရေးကြည့်ချင်တယ်ပေါ့အဲဆိုတော့ကျွန်တော် file တခုကျွန်တော်ဒီထဲမှာ lib ထဲမှာကျွန်တော်တို့က folder တခုစောင့်ကျွန်တော် UI ဆို folder ကကျွန်တော် package လို့သဘောတရားပါပဲအဲဒီထဲမှာကျွန်တော်ယူပြီးတော့မှသူ့ရဲ့ file တခုကျွန်တော်ရေးလိုက်မယ်အဲနာမည်ကတော့ကျွန်တော်တို့ဒီဆိုကြပါဆို hello judge ဆိုကျွန်တော်ပြန်okay ဒါဆိုဒီထဲမှာကျွန်တော်တို့ coupon widget တခုကိုကျွန်တော်စောင့်ကြည့်အောင်ပေါ့နော်အဲကျွန်တော် package ရှိတာပဲ material flutter ရင်းတာပဲ material ကိုကျွန်တော်ယူထားလိုက်အဲဒီမှာကျွန်တော် coupon widget တခုကိုကျွန်တော်တို့စောင့်ပြီးကြည့်စောင့်တော့မယ်ပေါ့နော်အဲ status widget ကိုကျွန်တော်တို့စောင့်ကြအောင် status widget ပေါ့ပြီးတော့မှကျွန်တော် hello ဆိုပြီးလိုက်မှာ hello ဆိုတဲ့ status widget တခုကျွန်တော်ရေးထားတယ် okay ကျွန်တော်ဒီထဲမှာကျွန်တော်ဒီဆိုကြပါဆိုကျွန်တော်တို့ဒီဒီလိုမျိုး class တခုကိုတုံးပြီးတော့မှကျွန်တော် coupon widget တခုကိုရေးတယ်ကျွန်တော်ရှေ့ရနမူနာကြီးမှာလည်းကျွန်တော် widget self ဟိုကျွန်တော်တို့ဒီ layout ချတဲ့နမူနာပြတော့မှာလည်းကျွန်တော် widget စီကိုကျွန်တော်ကဟိုတခုရဲ့မှာတန်းစီပြီးရေးလို့ရှိရင်ကုတ်တီအရှိကြီးဖြစ်လာမှာပေါ့ကုတ်တီအရှိကြီးဖြစ်လာမှာဆိုတော့နောက်ပြီးတော့မှပြန်ပြီးတုံးချခြင်းလေဆိုရင် cut လေးကိုကျွန်တော်ရေးရတော့မှာဆိုရင် cut လေးကကျွန်တော်ပြန်ပြီးတုံးချခြင်းလေပေါ့နော် cut လေးခုရှိရဲလေးခုစလုံးကမတူတာရပါလေမတူတာရပါရာမီတာပြီးတော့မှနောက်ထပ် widget တခုကိုကျွန်တော် backup ကနေပြန်စောင့်ယူโอเคအဲ့လိုမျိုးစောင့်ယူလို့လည်းကျွန်တော်တို့ရတယ်ပေါ့နောက်ပြီးတော့မှကျွန်တော်တို့ဒီလိုမျိုး widget တစ်ခုကို coupon class တစ်ခုကို extend လုပ်ပြီးကျွန်တော်ရေးထားတယ်ပြီးတော့မှဒီလိုလေးလုပ်ကြည့်လို့ရတယ်အမှန်တမ်းပြောမယ်ဆိုရင်ကျွန်တော်တို့ရဲ့ဒီကျွန်တော်တို့ဒီ flutter ကိုလေ့လာစာတုံးတာပေါ့နော်အဲကျွန်တော် flutter ကိုလုပ်တာဒီ data တွေမှာပဲလုပ်တာပါဟိုဒုတိယ wave စပြီးအချိန်မှာ covid ဒုတိယ wave စတဲ့အချိန်မှာကျွန်တော်တို့ဒီတင်တန်းတွေပိတ်လိုက်ရတယ်ပထမတော့ရောင်းဝယ်ဝန်ထမ်းတွေတော့လာနေသေးတယ်ပေါ့နော်လာလို့ရသေးတယ်လာလို့ရသေးတဲ့အချိန်မှာအော်ကျွန်တော်တို့ဒီကုမ္ပဏီမှာဟို flutter ကိုကြိုပြီးလုပ်ထားခဲ့တဲ့ဟိုဆရာတယောက်ရှိပါတယ်အဲဆရာ Isaac ပေါ့နော်ဆရာ Isaac ဆရာနေပြီးတော့မှကျွန်တော်တို့ပြန်ပြီးတော့မှโอเคငါတို့ဘာလို့ကြောက်လဲဒီကတင်တန်းပိတ်သွားပြီဆိုတော့တို့ flutter ကိုလေ့လာကြရအောင်ဆိုပြီးတော့မှစပြီးလေ့လာတယ်ပေါ့နော်အဲစပြီးလေ့လာတဲ့အခါမှာအဲဆရာ Isaac ကျွန်တော်တို့ဘာပြောလဲဆိုလို့ရှိရင်โอเคဒီလိုပဲကျွန်တော်တို့တင်ပြတယ်တင်ပြတဲ့အချိန်မှာသူကမက်သက်လေးကြီးရေးပြတယ်မက်သက်လေးကြီးဟိုနည်းနည်းရှင်းလာလို့ရှိရင်မက်သက်ခွဲကြီးတစ်ခါကြောက်ရင်သူကဒီလိုမျိုး class ကြီးရေးပေါ့အဲ့ဒီမှာကျွန်တော်သူ့မေးတော့ဗောနော်ဟိုကျွန်တော်တို့ညာကြီးနေတော့လीနေတော့ကျွန်တော်တားလို့ပဲခေါ်တာဗောနော်အတားလို့ဘာဖြစ်လို့ဒီလိုမျိုးလောက်ကြတယ်ဗောနော်ဟို widget ကိုကျွန်တော်စောက်တဲ့ခါမှာ method နဲ့လည်းရေးလို့ရတယ် class နဲ့လည်းရေးလို့ရတယ်ဘာကြောင့်ဒီလိုမျိုး class နဲ့ရေးတဲ့ method နဲ့ရေးလိုက်လောက်ကြတယ်ဆိုတော့ကျွန်တော်စဉ်းစားမိရောစဉ်းစားပြီးမေးကြည့်ပြောဗောနော်အဲ့အဲ့ညာမှာကျွန်တော်သိလိုက်ရတာဘာလဲဆိုလို့ရှင်ဒီ class ထဲမှာပဲကျွန်တော်တို့ကဒီ method ခွဲပြီးရေးတယ်ဆိုတာက method ခွဲပြီးရေးတယ်ဆိုတာကဘာဖြစ်လို့ရေးရလဲဆိုလို့ရှင်ကျွန်တော်တို့ကဟိုရေချက်နှစ်ခုရှိတယ်ပြန်ပြီး register ခြင်းတဲ့ခါလေးမှာလည်းကျွန်တော်တို့ကဟိုအခြေချင်း widget တွေသွင်းရေးမယ်ဆိုရင်လေးလာရေးနေရမယ်လေးကရေးမယ်ဆိုကျွန်တော်တို့ method တွေတစ်ခုရေးပြီးတော့ module တွေ parameter ပေးပြီးတော့မှကျွန်တော်ခွဲပြီးယူခြင်းနဲ့ okay ဒါလည်းကျွန်တော်လုပ်ခြင်းနဲ့ widget တစ်ခုကျွန်တော်တို့ကပြန်ရနိုင်တယ်အဲနောက်တစ်ခုကကျွန်တော်တို့ရဲ့ဒီ main bit ဆိုတဲ့ method ကြီးထဲမှာကျွန်တော်တို့ကဟို components တွေ widget တွေအများကြီးကိုကျွန်တော်ရေးလိုက် tree အများကြီးရေးလိုက်ဟိုကျွန်တော်တို့ရဲ့ဒီ flow ကြီးอ่ะဘာလဲ main flow ကြီးရဲ့ main ရဲ့ structure ကြီးကိုကျွန်တော်နားမလဲရောဘလို့ဖြစ်နေရလဲဆိုနားမလဲရောအဲ့တော့အပိုင်းပိုင်းခွဲပြီးတော့မှကျွန်တော်ရေးလို့ရှင်ကျွန်တော်တို့ကုတ်ပြင်းတဲ့ခါမှလည်းလွယ်ကူရယ်လွယ်ကူစေနိုင်တယ်အဲနောက်တစ်ခုလို့မှဘယ်နှမှာမရှိရလဲဆိုတော့ကျွန်တော်တို့ကပြန်ပြီးသိနိုင်တယ်နောက်ပြီးတော့ကျွန်တော်တို့ structure ကိုလည်းမမားဘဲနဲ့ကျွန်တော်ရေးနိုင်တယ်ဟုတ်ဟုတ်ပြီကျွန်တော်တို့ကအရင်ရှိတဲ့အကြောင်းတွေဖြစ်လာပြီဆိုကျွန်တော်ပတ်သက်ခွဲပြီးရေးလို့ရအဲနောက်ပြီးကျွန်တော်တို့ဒီထက်မှမတူဒါဟုတ်ပဲထက်ခါထက်ခါလုပ်နေရပြီဆိုရင်ကျွန်တော်ပတ်သက်ခွဲပြီးရေးလို့ရရေးလို့ရပြီနော်အဲကဲဒါပြန် class ကဘယ်လိုလဲဆိုတော့ညမှာ class ကကျွန်တော်တို့ coupon class ကိုစောင့်နေညမှာဘယ်နေရာမှဆိုပြန်ပြီးတော့မှသူ့ပြန်ပြီးယူသုံးချင်ကျွန်တော်တို့ကဒီလိုမျိုး widget class ကိုကျွန်တော်တို့ရေးရတယ်။ဟုတ်ဒီမှာကျွန်တော်လည်းနားလည်ပါတယ်ပေါ့နော်။ Okay ဒါဆိုကျွန်တော်တို့ဆက်ပြီးတော့မှ Okay hello စာလေးကိုကျွန်တော်ရေးကြအောင်။ဒါကတော့ကျွန်တော်ဒီ state of widgets ကဘာလဲဆိုကျွန်တော်မြင်အောင်လေ့လာမယ်အပိုင်းဖြစ်တယ်ပေါ့နော်။ Okay ဒီမှာဒါဆိုရင်ကျွန်တော်ဒီ container ဆိုတာကိုကျွန်တော်ကြီးထားတယ်။ Okay ဒီထဲမှာကျွန်တော် hello လေးပဲကျွန်တော်ရေးလိုက်မယ်ပြီ။ container ကိုကျွန်တော်ဒီမှာ container ကိုကျွန်တော်ဒီထည့်မှာပေါ့နော်။ Okay အလိုက်container ကျွန်တော်တို့ဒီ widget height ကိုကျွန်တော်ပြထားလိုက်မျိုး widget height ပြထားလိုက်
with က200ပြီးလေပေါ့နော် oh with မပြီးတော့ဘူးပြာအဲ့ဒါနေကျွန်တော် test chain ကနေပဲကျွန်တော်ရေးလိုက်အောင်ပြာ chain ဆိုပြီးကျွန်တော် test ကိုကျွန်တော်ရေးလိုက်အောင် okay hgjs ပေါ့နော် okay test ကိုရေးပြီးတော့မှာကျွန်တော်ဒီကျွန်တော်ဒီမှာ test တစ်ခုပဲရေးလိုက်မှာ okay ဒါဆိုကျွန်တော်ဒီမှာ hello လို့ရေးတာ hello flutter ဆိုပြီး flutter လို့ရေးလိုက်အောင် okay ဒါဖြင့်ကျွန်တော်ဒီမှာပြန်ပြီးတော့မှာသူ့ကိုကျွန်တော်ဒီ jaggery ဟိုပက်တင်လုပ်ချင်တယ်ဟိုပက်တင်လေးတစ်ခုကျွန်တော်ပေးထားရခြင်းတယ်ပက်တင်ကိုအဲကျွန်တော်24ရောက်ပေးထားလိုက်ဟိုပက်တင်ကို h all 24လို့ပေးထားမယ် okay 24လို့ပေးထားတယ်အဲသူ့မှာလည်းကျွန်တော်ဒီ size ကိုသိမ်းထားခြင်းတယ်ဟောအဲ font size ကိုကျွန်တော်သတ်မှတ်ထားခြင်းတယ် font size ကဟို style ဆိုကျွန်တော်ပေးထားမယ် style ဆိုပြီးတော့မှာအဲ style နဲ့မှာကျွန်တော် th and the themes of ဆိုပြီးအရှိဗီဇာတင်းစင်တယ်ကျွန်တော်ပြန်ယူသုံးမယ်ပေါ့နော်အတင်းစောဆိုပြီး test theme ကိုကျွန်တော်လိုချင်တာ test theme အတက်စီအတင်းပေါ့နော်အတက်စီအတင်းနဲ့မှာကျွန်တော်တို့ကအာ headline number 3လောက်ကျွန်တော်ယူထားရအောင် okay ဒါလေးတစ်ခုကျွန်တော်ယူထားတယ် background color တွေပါကျွန်တော်ထည့်ထားရအောင်နော်အဲသူ့ကိုကျွန်တော်တို့ background color ဟိုကျွန်တော် decoration ဆိုထည့်ရအောင် DC decoration ဆိုနော်အဲ box decoration ဆိုထည့်ပြီးတော့မှာသူ့မှာ color ဆိုပြီးချက်ပြီး color colors blue ဆိုပြီးကျွန်တော်ထည့်လိုက်အောင်အကြောင်းဖြစ်ဖြစ်ပဲကောင်းပါရဲ့ညာပြီးပြီးတော့မှာ border radius ဆိုပြီးတော့မှာ BOD border radius or circle ဆိုပြီးတော့မှာ circular ဆိုပြီးကျွန်တော်တို့ဟို20လောက်ပြီးထားရအောင် okay ဒီလိုမျိုး widget တွေတခုကျွန်တော်ရေးထားလိုက်တယ်ဒီ widget ကိုကျွန်တော်တို့ကကျွန်တော် main ထဲမှာပြန်ယူသုံးခြင်းတယ်ပြန်ယူတော့ကျင်းနေပါလားအဲပြန်ယူသိကျင်းနေခါမှာကျွန်တော်ဒါဆိုရင်ကျွန်တော်ဒီ widget ကိုကျွန်တော်ရေးလိုက်တော့ state of widget ဆိုတာတကယ်တမ်းကျတော့ဘာလဲဆိုလို့ရှိရင် UI မှာပြလိုက်တစ်ခါပဲပြလိုက်ပြပြီးလို့ရှိရင်ဆိုပြန်လို့မရဘူးပြန်လို့မရဘူးဘာကြောင့်ကြောင့်မှပြန်လို့မရဘူးပြပြချင်ပြန်ပြလို့လို့ရင်တော့နောက်တစ်ခါပြန်ဆောက်ပြန်ပြပြလိုက်ပြန်ပြနိုင်တဲ့ widget မျိုးဖြစ်တယ်ပေါ့ခုမှ state လဲဆို state မပိုင်လို့မရဘူးလားဆိုမဟုတ်ပါဘူး state ကလိုချင်ပိုင်လို့ရပါတယ် okay လောလောဆယ်လို့ကျွန်တော်ဒီ widget ကိုကျွန်တော်ဆောက်လိုက်တယ် bit ကြီးရဲ့ကျွန်တော်အသေးပြရပြရတယ်ဒီတိကျတော့ကျွန်တော် stateless widgets okay တော့ join ပြလိုက်ပြီးပြီးသွားပြီ။အဲဒါမဲ့ကျွန်တော်တော်တော်ဆိုတော့ state မှာစကျွန်တော်ပြဖို့ကျွန်တော် widget class ကိုကျွန်တော်ပြန်ပြီးတော့မှယူသုံးသွားကြည့်အောင်။ main ထဲမှာကျွန်တော် scaffold ထဲမှာကျွန်တော် body ဆိုပြီးရေးပြီးတော့မှ body ထဲမှာ center ကိုကျွန်တော်ယူလိုက်မယ်။အဲဒီ center ကိုကျွန်တော်ယူရင်။အဲ center ရဲ့ child အနေနဲ့ကျွန်တော်ဘာသူ့ကိုယူမှာလဲဆိုတော့ကျွန်တော်စောစောရေးလာခဲ့တဲ့ hello ဆိုတဲ့ဟာကိုကျွန်တော်တို့ hello widget ကိုကျွန်တော်ယူသုံးသွားလိုက်။ဟုတ်ပြီဒါတော့ကျွန်တော်ပြန်ပြီး run ပြီးတော့မှဆန်းကြည့်ကြရအောင်နော်ဟိုခဏတော့ကြာမယ်နေဒီပါ run တာပေါ့နော်ကျွန်တော် recording ခဏ pause လုပ်တာဟုတ်ပြီကျွန်တော်ရဲ့ဒီ widgets လေးတော့ပေါ်လာပါပြီပေါ့နော်ကျွန်တော်ရေးထားတဲ့ဟာလေးတော့ဒီမှာကျော်လာပြီ okay ကျွန်တော်တို့ဒါကဘာလဲဆိုလို့ရှိရင် state widget မှာကျွန်တော်ရေးထားတဲ့ hello state widget ရှိတယ်အဲဒီ hello state widget ကိုကျွန်တော် run ကြည့်လိုက်တဲ့အခါမှာပေါ့နော်ကျွန်တော်တို့ဒီကျွန်တော်တက်မှတ်ထားတဲ့ပုံစံတိုင်း UI မှာပြန်ပြောင်းပေးလိုက်widget state widget ဆိုတာဒီလိုပဲပေါ့နော်သူတို့တွေကကျွန်တော်ရေးထားတဲ့ပုံစံတိုင်းပဲကျွန်တော် UI မှာပစ်လုပ်လိုက်ရင်ပြောင်းပြနိုင်တယ်။ဒါသူတို့ကျွန်တော်ပြီးတော့မှဒီ color လေးနှိပ်လို့ဟိုပြောင်းလာတော့ပါတော့ကျွန်တော်တို့လုပ်လို့မရဘူး။ state ပိုင်းပိုင်းလို့မရဘူးလား။ပိုင်းလို့ရပါတယ်။ပိုင်းလို့ရပါတယ်။ကြော်ဒီမှန်လာဆိုလို့ရှိရင်ကျွန်တော်ဒီကောင်ကိုဟို hello flutter ဆိုတော့ကျွန်တော်တို့က message ကိုကျွန်တော်မလိုချင်ဘူးပေါ့နော်။ဆိုတော့ကျွန်တော်ဒီမှာ string ဆိုပြီးတော့မှmessage ဆိုကျွန်တော်ယူလိုက်မယ်။ okay သူ့ကိုကျွန်တော်ဒီမှာ message ဆိုကျွန်တော်ယူသုံးလိုက်မယ်။ကျွန်တော်ဒီမှာ error ဖြစ်လာဆိုတော့မတက်ပါဘူး။မတက်ဘူးပေါ့နော်။အဲဆို state widget ဖြစ်လို့ state မပိုင်ရဘူးဆိုတော့မဟုတ်ပါဘူးပေါ့နော်။အဲသူက UI မှာတစ်ခါပဲပြရတယ်။အတီးပြရတယ်။အတီးပြရတယ်ဆိုတော့ကျွန်တော်ဒီ state widget အမျိုးဆောင်ဖြစ်တယ်ပေါ့။ okay ဒီကောင်ကိုကျွန်တော်က constructor တွေကျွန်တော်ယူလိုက်မယ်ပါ။ HELLO ပေါ့နော်။ HELLO ဆိုပြီးတော့မှကျွန်တော်ဒီမှာthismessage ဆိုကျွန်တော်ယူထားလိုက်။ okay ဟုတ်လား this message ဆိုကျွန်တော်ယူထားလိုက်တယ်။ now နေဦးမြတ်ကျွန်တော်ဒီကောင်က hello concert down ကျွန်တော်ဆောက်ဖို့အတွက်ဒီကောင်ကို final ပေးမှရမယ်ခင်ဗျ။ oh မဟုတ်ဘူးကျွန်တော် sorry concert down ကျွန်တော်ရေးရမှာလေးတွေပေါ့နော်ဟိုကျွန်တော်ဒီမှာ final လို့ပြီးလိုက်ပြီဆိုရင်တော့ဘာပြောလဲဆိုလို့ရှိရင်ကျွန်တော်ပြန်ပြီးတော့မှ constructor ကိုကျွန်တော်ပြန်ပြီး create လုပ်ခိုင်းတယ်။ final fee ဖြစ်ဖြစ်တဲ့အတွက်သူကနောက်မှ
ဆောက်လို့မရဘူးเนาะသူစူပါကိုကျွန်တော်ပြန်ခေါ်ပြရမှာစူပါမခေါ်လို့ဖြစ်ပါတယ်စောစောကွန်ဆက်တာလည်းပေါ့เนาะကျွန်တော်ကွန်ဆက်တော့ကျွန်တော်ဆောက်လိုက်တယ်အဖိုင်နယ်မောက်လေးရပါတယ်ကျွန်တော်စောစောတော့ရေးတော့မှာတော့တာပါဟောကျွန်တော်ဖိုင်နယ်ပြန်ပြန်ဖြုတ်လိုက်အောင်ဖိုင်နယ်ကဖိုင်နယ်မှာပါလေးရလာဆိုတော့ရပါရပါတယ်ကျွန်တော်ဒီမှာ hello ဆိုကြောင်းရတယ် hello hello ဆိုပြီးတော့မှာ this message ဆိုပြီးတော့မှာကျွန်တော်ဒီမှာစစ်ပါဆိုပြီးကျွန်တော်ပြန်ခေါ်ပြလိုက်ခဏလေးအောင်ကျွန်တော်ပေါ့အဒီဖြစ်နေတာလေပြလို့ပြန်လို့ကြည့်အောင် off စူပါရဲမှာကျွန်တော်တို့ကဒီလိုကြီးလို့မရတာလေတော့လက်မခံ okay ချေပြရမှာနေကြည့်ချေလိုက်အောင်ကြည့်စီစူပါရဲကိုကျွန်တော်ကကြည့်အော်မရောက်ရမရောက်လာ this message ကိုသူကfinding ဖုန်းဒီသူရဲ့ stereo widget စီဟာသူရဲ့ဒီ instant variable စီကိုကျွန်တော်က finding ဖြစ်ဖို့ down နေတယ်ဗောနော် finding ဖြစ်ဖို့ down နေတယ်တကယ်လို့ကျွန်တော်ဒီမှာထားပါလို့ကျွန်တော်ဒီမှာထားဆိုသူ finding အလောက်တော့လို့ချင်းကျွန်တော်ဒီမှာ finding ကိုပြလိုက် finding လို့ပြလို့ရှင်ဒီ variable ဆိုကျွန်တော်ကနောက်မှာပြန် constant argument တွေကျွန်တော်ယူချင်းယူမယူချင်းလို့ရှင်ကျွန်တော်ဒီထဲမှာ demo တက်မှာပြရမှာ okay ကျွန်တော်ဒီမှာ hello hello flutter ဆိုကျွန်တော်ပြလိုက်ပါဘူးဆိုလိုချင်တာက stereo widget ဆီကသူကဒီ mutable state တွေကိုသူတို့တွေကလက်မခံခိုင်းဘူးဗျ immutable တံခိုးတွေကတစ်ခါသတ်မှတ်သွားပြီးနောက်မှထပ်ပြီးပြောင်းနေဆိုတာအတိအကျမရှိဘူးဗောနော state တော့ပိုင်းလေးရတယ်ဒါပေမဲ့အဲ့ state တွေကဘာလဲဆိုတော့ immutable state တွေဖြစ်ဖို့လိုတယ် immutable state တွေဖြစ်ဖို့လိုတယ် okay ကျွန်တော်ဒီကောင်းအောင်ကျွန်တော်ရေလို့ကြည့်အောင်အဲ့ဒီမှာ hello flutter ဆိုတော့ service ဆိုပြဿနာဒီလိုပဲလို့ဖြစ်နေပါတော့အဲဒါဆို hello ဆိုပြီးတော့မှ dot ဆိုပြီးကျွန်တော်ပြောင်းလိုက်မယ် save လိုက်တယ် okay hello dot ဖြစ်သွားတော့ okay ဒါပေမဲ့ဒီ state ကကျွန်တော်တို့ပြောင်းနောက်မှပြောင်းလို့ရအောင်မရဘူးဒီကောင်က final state ကြီးဖြစ် final state ကြီးမှဖြစ်မှရမယ်ကျွန်တော် serial widget တစ်ခုရေးမယ်ဆိုရင် state ပိုင်းလို့ရမှာမဟုတ်ဘူး state ကိုယူလို့ရတယ်ဒါပေမဲ့အဲ့ state ကြီးက final state ဖြစ်ဖို့လိုတယ်ဒါပေမဲ့ကျွန်တော်ဒီလိုမျိုးခြေထားတဲ့ hello hello widget တွေကဒီလိုအောင်အသေးစိတ်ရပါဆိုတော့အဲ့ဒီဒီကောင်တခြားနေရာမှာဒီဒါကြီးရွေးပြချင်ဒီလိုရွေးခိုင်းလို့ရတယ်ခိုင်းလို့ရတယ်ပေါ့ဒါပေမဲ့သူ့ကိုကျွန်တော်တို့တန်ဖိုးမျိုးပေးပြီးပြောင်းချင်တယ်ဆိုရင်ကျွန်တော်တို့က define စီကိုကျွန်တော်တို့က constant arguments အနေနဲ့ကျွန်တော်ပြန်ယူလို့ရတယ်အဲ့သူ့ကိုကျွန်တော် find ကိုဖြုတ်လိုက်မယ်ဆိုရင်ဒီမှာ error တက်သွားပါလိမ့်မယ်အဲ background color ဆိုကျွန်တော်ယူလိုက်အောင်နော်အဲ final color color ပေါ့နော် okay color က color ဆိုကျွန်တော်ပေးလိုက်အဲဒီလိုဖြစ်လာပြီဆိုရင်ကျွန်တော်တို့ကဘာလဲဆိုတော့သူ့စီမှာကျွန်တော် constant တခုကျွန်တော်တို့စောက်ခိုင်းလိုက်ပါတယ်ပြီးတော့မှဒီ background color တွေမှာကျွန်တော်တို့က color ကိုကျွန်တော်ယူလို့ရတယ် okay color က color ယူလို့ရတယ် okay ဒါအဲ့ဒါတက်မှာလို့ဆိုတော့ကျွန်တော်ခေါ်ခိုင်းတဲ့အချိန်မှာကျွန်တော်တို့မပါသေးလို့ပေါ့နော်အဲ့ဒါမဟုတ် run time ညမှာဒီကောင်အဲ့ဒါတက်နေတာညစေတနာကစေတနာပါလေဆိုကျွန်တော်ဒီလိုမျိုးရေးလိုက်တယ် constant မှာကျွန်တော်တို့ရေးလိုက်တယ်ရေးလိုက်ရဆိုလို့ရှိရင်ဒီ tempo တွေကိုကျွန်တော်တို့ကပုံမှန်ဆိုရင်ညကျွန်တော်ဒီ main လေးကနေခေါ်ရချင်မှာဟို constant argument မပေးထားဘူးဒါပေမဲ့ဒီညမှာ combine time မှာအဲ့ဒါတက်လို့ရှိရင်ဒါကျွန်တော်တို့ကိစ္စမရှိဘူးပေါ့။ဒါပေမဲ့ကျွန်တော် run လိုက်တဲ့အချိန်ကျတော့မှကျွန်တော်ကအဲ့ဒါတက်တယ်။ဘာဖြစ်လို့လဲဆိုတော့သူတို့ဒီဘက်အဲ့ဒါ message ကိုကြည့်နေဆိုရင်ကျွန်တော်ဒီ object တွေပေါ့နော်။အဲ jump point တွေကတော့မတက်မရသေးဘူးဖြစ်နေ။ message ရှိကားလာတယ်။ဒါပေမဲ့ကျွန်တော်ဒီညမှာယူသုံးသွား။ယူသုံးသွားတော့တဲ့သူတို့ဒီမှာအဲ့ဒါကြီးကျက်နေတာဖြစ်တယ်ပေါ့နော်။ဟို error message ရှိရမ်းရှိတယ်။ဒီမှာတော့ now object တွေဘာတွေပါလာပါဘို့လေ။ဒီ hello ထဲမှာပေါ့နော်အဲ exception တက်သွားတယ်ပေါ့ test ကိုလုပ်တဲ့ချိန်မှာ new test ကိုစောင့်တဲ့ချိန်မှာဒီမှာကျွန်တော် tempo ကြီးကမတက်မှန်သေးတဲ့ tempo ကြီးနဲ့အဲကျွန်တော်ယူပြီးသွားနေတာဖြစ်တယ် only test မှာ message ဆိုတဲ့ကောင်ကျွန်တော်မပါဘဲနဲ့သွားတယ်ဒါပေမဲ့ combine time မှာမတားပြီးနိုင်ဘူးဖြစ်တယ်အဒီကဒီလို case မျိုးကကျွန်တော်ရေးတယ်ဆိုရင် combine time မှာတားပြီးနိုင်ရင်အများကြီးအဆင်ပြေတယ်ပေါ့နော်အော်တရားရေးရတော့ပြဿနာမရှိပြဒါမဲ့ကျွန်တော်ဒီရေးထားတဲ့ component တွေကိုရှောင်းရမှာပြန်ယူသုံးခြင်းနဲ့မဖြစ်မနေပါရမယ့် parameter တွေရှိနိုင် state of widget ရှိတဲ့အခါမှာပေါ့အဲ့ခါကျရင်ကျွန်တော်တို့ကဘာလို့သုံးနိုင်လဲဆိုတော့သူ့ထိပ်မှာကျွန်တော် require လို့သတ်မှတ်ပြလိုက်လို့ message require ဒီ color နေရာမှာလည်းကျွန်တော်က require လို့သတ်မှတ်ပြလိုက် require ဆိုတဲ့ဒီ command ကိုသတ်မှတ်ပြလိုက်ပြီဆိုတာနဲ့ကျွန်တော်တို့ကဒီ main ထဲမှာကျွန်တော်သတ်ကြည့်မယ်ဆိုရင်ကျွန်တော်ဒီညမှာ error တက်သွားတယ်အရာဒီမှာ error တက်သွားပြီဒီမှာနှစ်ခုဆိုပြီးတော့ပါအဲသူဆိုလို့ကျွန်တော်တို့ရဲ့ parameter မှာဒီမှာ strings နဲ့ color နဲ့ကမထည့်ရသေးလို့ဖြစ်တယ်အဲ color ကိုကျွန်တော်ဒီမှာသတ်မှတ်ပြီးတော့ okay color s colors
blue ဆိုပြီးတော့မှ blue ဆိုပြီးတော့မှကျွန်တော်တော့ရအောင်ပြလိုက်အောင်နော်အာပြီးတော့မှကျွန်တော်ဒီမှာလဲမှားနေသေးတယ်ကျွန်တော်ဒီမှာသတ်မှတ်ပြီးဆို message ချက်ပြီး message အဲ message နေရတာကျွန်တော်ဒီမှာlearning flutter flutter လို့ကျွန်တော်ရေးပြလိုက်မှာနော် okay ဒါတော့ကျွန်တော်တို့ reload လုပ်ကြည့်အောင်ဟော reload လုပ်ကြည့်မယ် okay အဲ့ဒါမှတ်တော့ဘောနော်ဟောဒီမှာဆိုကျွန်တော်တို့လိုချင်တဲ့ပုံစံလေးရလာပြီကျွန်တော်ဒီ hello ဒီစောစောကကျွန်တော်ရေးတဲ့ hello check လေးမှာကျွန်တော်တို့ကဒီ demo stage immutable state တွေကိုပါထားတာမြင်ပြီးတော့မှ constant arguments ကိုယူပြီးတော့ဘောနော်ကျွန်တော်တို့ကပြင်ဖြစ်မနေလိုတဲ့အရာတွေဆိုရင်အဲဒီလိုတက်မှာပဲပေါ့ default demo တွေပြီးလို့ရရင် default demo တွေပြီးကြီးစောက်ထားမယ်ဆိုရင်အဲကျွန်တော်တို့ဒီ component တွေကိုတုံးတဲ့အခါမှာလည်းပြန်ပြီးတုံးတဲ့အခါမှာလည်းဟိုသူ့ရဲ့ demo တွေမှာပါလာရင် compile time မှာရအောင်တက်နေဖြစ်တယ်ကျွန်တော်တို့ကဟို run time ဆောင်တက်တဲ့ပြဿနာကရှိမှာမဟုတ်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဒီလိုမျိုးရေးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ component တွေစပြီးရေးတော့မယ်ဆိုရင် state widget တွေစပြီးရေးတော့မယ်ရေးလိုက်ပြီဆိုရင်ကျွန်တော်တို့ထင်မှာဘာတွေပါရမလဲပေါ့ဆိုတာတွေကိုကျွန်တော်တို့ကပြန်ပြီးတော့မှတက်မှတ်ထားဖို့လိုတယ်အဲ့ပါမီတာကြီးပြောင်းပြန်ပြီကျွန်တော်တို့ရဲ့ဒီ widget လေးတခုကပုံစံမျိုးမျိုးနဲ့ပြန်ပြီးပြပေးနိုင်မှာဖြစ်တယ်ပေါ့နော်အဲဒါတော့ကျွန်တော်တို့ဒီဟို state level widget ဆိုတာဘယ်လိုဟာမျိုးလဲဆိုတာကိုကျွန်တော်တို့ကလက်တွေ့ရေးသားပြီးလေ့လာတာဖြစ်တယ်ကိုယ်က state level widget တခုရေးသားလို့ရပါတယ်အဲ state ပိုင်းလို့မရမှာဘူးပိုင်းလို့ရရတယ်ဒါပေမဲ့အဲ့ state ကြီးက immutable state ကြီးဖြစ်ဖို့လိုတယ်ဘာကြောင့်လဲဆိုတော့အဲ့ဒီ UI ကအဲ့ state level widget တရားတစ်ခါပစ်လုပ်ပြီးလာနေနောက်တစ်ခါနောက်မှထပ်ပြောင်းလို့မရတော့တဲ့အရာတွေဖြစ်တဲ့အတွက်ဖြစ်တယ်အစ်တီပြောင်းသွားလို့ဆိုပြီးတော့မှကျွန်တော်က UI ကိုပြန်ပြောင်းကျင်နေဆိုရင်ပြောင်းလို့မရဘူးစောင့်ကျင်နောက်တစ်ခေါက်ပြုံးပြန်လုပ်မှာပဲပြန်ပြောင်းမှာဖြစ်တယ်ဒါပေမဲ့ state level widget ဒီမှာလေကျွန်တော်တို့ကဟိုသူ့ကိုကျွန်တော်တို့ကတန်ဖိုးနဲ့ပေးလိုက်တဲ့တန်ဖိုးနဲ့ပြောင်းကျင်နေဆိုလို့ရှိရင်ကျွန်တော်တို့ကဆော့ဆော့လိုမျိုးဟို consider argument ဆက်နေပြီးတော့မှတန်ဖိုးလေးကိုရယူလို့ရပါတယ်ရယူလို့ရပါတယ်အဲ့ဒီမှာကျွန်တော် require ဆိုတာကျွန်တော်မဖြစ်မနေလိုအပ်တဲ့နေရာဒီမှာ require တော့တည့်ပြီးသုံးဖို့လိုတယ်မဟုတ်လို့ရှိရင်ရလာတော့ရပါတယ်ကိုယ်ကတိပြီးတော့မှဖြည့်လိုက်တယ်ဆိုရင်ပြဿနာမတက်ဘူးဒါပေမဲ့အများကြီးရေးတဲ့ခါမှာဒါကတော့တေချာပေါ့လို့လဲဆိုတာသိကြရင်တော့ကျွန်တော်တို့ quire ဆိုတာလေးကိုထည့်ပြီးရတာပို့ပြီးကောင်းမယ်လို့ထင်ပါတယ်။ Okay အဒီတစ်ခါကတော့ကျွန်တော် state level widget အကြောင်းကိုကျွန်တော်ပြောတာဖြစ်တယ်။အနောက်တစ်ခါကျတော့ရှိရင်ကျွန်တော်တို့ state level widget အကြောင်းကိုကျွန်တော်တို့ဆက်ပြီးရတာပါပဲ။အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ။ JDC ကမြင်နေဖြစ်ပါတယ်။